ကောင်းပါပြီသို့တော်လဲရန်ကုန်မှာလည်းအချို့နေခဲ့မှဖြစ်လိမ့်မယ်အားလုံးလိုက်သွားရင်ရန်ကုန်တရားစရက်မှာလူမရှိပဲဖြစ်နေလိမ့်မယ်ဘာသာပဲဖြစ်ဖြစ်အချို့ကတော့ဟန်ပြတ်နေခဲ့ရမှာပဲအချို့လဲလိုက်သွားအချို့လဲနေခဲ့ပေါ့တခုသာအရေးကြီးတယ်ဘယ်နေရာမှာနေအဆက်တွေတော့ဖျက်ရည်မဖြစ်ပေဘူးရန်ကုန်နဲ့မွန်စနဘုတ်ကူလူဆက်ဆံရန်အတွက်နှမငယ်မီစောခင်အဖြစ်တာဝန်ကြီးပေလိမ့်မယ်စိတ်နှလုံးနှိမ့်ချသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားကောင်းကင်နိုင်ငံသည်ထိုသူတို့၏နိုင်ငံဖြစ်၏စိတ်မသာညှိတွားသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်သက်သာခြင်းသို့ရောက်ကြလက်တံစိတ်နှူးညံ့သိမ်မွေ့သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ပြည်တော်ကိုအမွေခံရလက်တံဖြောင့်မတ်ခြင်းပါရမီကိုစာငတ်ခင်မတော်သူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ဝပြောခြင်းသို့ရောက်ကြလက်တံတနာဆုံမတ်တတ်သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်တနာဆုံမတ်ခြင်းကိုခံရကြလက်တံစိတ်နှလုံးဖြူစင်သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ဖျားသခင်ကိုမြင်ရကြလက်တံသူတစ်ပါးချင်းခိုက်ရန်ပြုခြင်းကိုငြိမ်းစေတတ်သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ဖျားသခင်၏သားတော်ဟုခေါ်ဝေါ်ခြင်းကိုခံရကြလက်တံထောက်မှတ်ခြင်းတရားကြောင့်နှောက်ယှက်ညှင်းဆဲခြင်းခံရသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားကောင်းကင်နိုင်ငံတော်သည်ထိုသူတို့၏နိုင်ငံဖြစ်သည်တေးပြီးပြည်လေးလေးခန့်ခန့်ညာညာရှိတဲ့ကျန်းစကားမြမစာသားများပါပဲမောင်ဒါနဲ့နှောက်ယှက်တလို့များဖြစ်နေမလားမသိပေမဲ့ကျမပြောချင်တာတခုတော့ရှိတယ်ပြောပါစကားပလင်ခံဖို့ချိန်မမဟုတ်တာမဲ့ရင်လည်းရှိမှပြောတာပြောပါမအောင်နားထောင်ပါမယ်အချိန်မနေတော့ဘူးအတူညံထိုင်နေကြတာလဲကြာလာပါမကောကျန်းစာကိုဘာသာပြန်တဲ့လုပ်ငန်းကအရေးကြီးပါတယ်အဲ့ဒါလိုပဲမောင်ရဲ့ကျန်းမာရေးကလည်းအရေးကြီးတယ်လေဘာကိုပြောချင်တာလဲလက်ဖက်ရည်သုံးဆောင်ပါရှင်အလွန်ပင်ပန်းနွမ်းနေနေတဲ့စိတ်နှလုံးနဲ့အုံနောက်ကိုခိတခဏဖြစ်ဖြစ်အနားပေးပါအောင်မောင်လက်ဖက်ရည်တောက်ပြီးရင်လမ်းလျှောက်ကြရအောင်နော်တဲတောက်ပြီးမှလမ်းလျှောက်ချင်တာလားကြိုက်ခမီလေးပီလေးညင်းကိုရှူရှိုက်ပြီးအမောပြေလမ်းဆန်းသွားချင်တာလားတဲထောင်ပြင်မှာလဲလမ်းလျှောက်ချင်တယ်ပြီးတော့မမင်းကလေးရဲ့စာတင်ကြောင်းကလေးကိုတွားကြည့်ပြီးအားပေးချင်သေးတယ်မောင်ကောင်းလာပါပြီမောင်လဲညောင်းညာလာတာမို့ခက်ဝူးဝေးကိုလမ်းလျှောက်၍အပန်းဖြေချင်ပါတယ်ကဲသွားကြစို့
ဆရာနဲ့မမလမ်းလျှောက်ထွက်လာကြတာရှင်ဖះရဲ့ကျေးဇူးတော်ပါပဲမမတို့ခုလိုကြကြမမပြန်တွေ့ရတာဟာဖြင့်ဝမ်းမြောက်လှပါရဲ့ဟုတ်ပါတယ်မမင်းကလေးဒါနဲ့မမင်းကလေးရဲ့စာတင်ကြောင်းလဲတဖြည်းဖြည်းတိုးတက်လာခဲ့ပြီနော်လောကီစာလောကုတ်တရားစာမပြတ်တင်ကြားပေးရမယ်နော်အောင်မြင်အောင်ဆောင်ရွက်ရမယ်နော်ထာဝရဘုရားကိုကြောက်ရွံ့တဲ့ကလေးသူငယ်တွေဖြစ်မှပညာရဲ့အချုပ်အခြာကိုသူတို့ရရှိမှာကိုလည်းမမေ့နဲ့ကွမမစတင်အခြေပြုပေးခဲ့သောကြောင့်ကျွန်တော်မျိုးမကိုယုံကြည်စွာအနံ့ထားသောဤသာသနာပြုကြောင်းကိုတားရွေကြီးပွားအောင်ကျွန်တော်မျိုးမကြိုးပမ်းဆောင်ရွက်ဖို့တန်ထိတ်ထန်ခက်ခိုင်ချထားပေးပါရဲ့မမရှင်မဲမင်းကိုဖျားသခင်ကောင်းချီးပေးပါမယ်မြန်မာပြည်မှာသာသနာကျောင်းအမျိုးမျိုးကိုတည်ဆောက်နိုင်ပါစေဖျားရှင်ဤဘုန်းတော်ထင်ရှားစေဖို့မဲမင်းကိုဖျားသခင်အသုံးပြုပါစေအာမင်ဖျားသခင်ဘုန်းကြီးပါစေကျမကိုပြောစရာတစ်ခုခုများရှိနေသလားမောင်သိပ်ပြီးပါနေတာပဲဟုတ်တယ်အန်းကိုပြောစရာသို့မဟုတ်ခွင့်တောင်းစရာတစ်ခုမောက်မှရှိနေလေရဲ့ပြောပါမောင်ကျမနားထောင်ပါမယ်မောင်ရန်ဘူးကတစ်ခါပြန်သွားရအောင်မယ်အင်္ဂလိပ်မြန်မာကုန်သွယ်ရေးစာချုပ်အတွက်စာအဟန့်ကဆင့်ခေါ်နေလေရဲ့သူ့အဖြစ်ဒီမျိုးကလေးမှလည်းအေးအေးချမ်းချမ်းတာတာပြုတ်ခွေရနေတော့သူ့ရဲ့ကျေးဇူးကလည်းရှိနေပြန်တယ်ဒီတော့ဒီကျေးဇူးကိုပြန်ဆက်ရလိမ့်မယ်တွားရမှာပေါ့မောင်တွားပါကျမစောင့်နေပါမယ်ကျမမှာစောင့်စားသိခံရတဲ့ပါရမီကရှိနေပြီလေအားနာပါတယ်အန်းရဲ့အောင်ပင်လယ်မှာအန်းခံစားခဲ့ရတဲ့တောကတွေကိုတက်တာအောင်ဘာမှမလုပ်ပေးနိုင်သေးခင်တစ်ဖက်ပြန်ပြီးခွဲခေါ်သွားရအောင်မှာကိုမောင်လည်းမနစ်သက်တယ်လို့ခွင့်ပြုဖို့ရန်တောင်းပန်ရတာကိုလည်းမောင်အားနာနေမိတယ်မောင်တွားပါကျမဆက်ဆက်စောင့်နေပါမယ်ဟိုးသင်္ကန်းပင်အရေးကနေမောင်ပြန်လာမှာကိုကျမစောင့်မျှော်နေမှာပါချစ်တော်စင်စစ်မှာတော့မင်းဟာဗရမ ्या တဲ့အဖိုးထိုက်တဲ့ငါရဲ့သရိုးသမီးပါပဲမမနဲ့မာရီယာကိုဆောက်ရှောက်ပေးကြပါငါစိတ်ချပြစေနော်စိတ်ချပါဆရာကြီးစိတ်ကြောက်ပြောက်သွားပါမမကိုကျွန်တော်တော့ဆောက်ရှောက်ပါမယ်အေး तू အင်မတန်ပင်ပန်းခဲ့တယ်ကောင်းကောင်းအနားမယူရသေးဘူးတောကများစွာဖိစီးခံစားရလို့အားနဲ့နေသေးတယ်ဟုတ်ကဲ့ကျွန်တော်မျိုးမတို့ပြုစုပါမယ်ဆရာကြီးသာကိစ္စကိုအမြဲဆုံးပြီးစီအောင်ဆောင်ရွက်ပြီးတကလာအမြင်ပြန်လာပါကျွန်တော်မျိုးမတို့စောင့်နေပါမယ်မိပိုက်မောင်တော်ငါသွားနေပြီကွာမြန်မြန်ပြန်လာပါမောင်ကျမနေ့တိုင်းစောင့်မျှော်နေတယ်ဆိုတော့မောင်သိထားပေးပါမောင်အမြဲပြန်လာပါမယ်တေချာပေါက်ပြန်လာပါမယ်ဆက်ဆက်စောင့်နေပါ
ကိုရင်တော့ကျမတို့ကဒီမှာဘယ်လောက်ကြာဆက်နေဦးမှာလဲ မိပိုက်ကလည်းကွယ်ဆရာကြီးမရှိစဉ်အခိုက်မှာငါတို့ကမမကိုစောင့်ရှောက်ရအောင်မယ်လေဒါဟာကြောင့်အတန်ကြောင်တော့နေရအောင်မပေါ့ဘာစားလဲဒီကနေ့ကိုရက်ကိုရောက်လွမ်းဆွနေပြီလားမိပိုက်ရဲ့ ဟုတ်ရပါကျွန်တော်မြို့မကလင်းမျက်နှာတရားထင်းနေသူပြီပဲလင်းရှိရခင်ပါပဲကိုရင်တော့နေတဲ့အရက်ကျွန်တော်မြို့မရဲ့အရက်ပါပဲသို့တော့ဒီမှာကအခြားသူများလည်းရှိနေသလားလို့ပါ အော်အမရဲ့ဒီမှာလဲသူအတားနဲ့သူပြမြနေကြရတာပါပဲဒေါ်မင်ကလေးတို့ဇနီးမောင်နဲ့လဲမအားရရှာဘူးစာတင်ကြောင်ဂိတ်ဆာနဲ့အတော်ရှုံးလာတယ်မောင်အင်းလဲဝစ်ကျူစောက်ဂိတ်ဆာမမအိတ်အသက်ဆောက်ဖို့ဂိတ်ဆာတွေနဲ့အနာမရရှာပါဘူးမိစောကင်းလဲကလေးမြအထားအိမ်မှုဘက်ဟီရာတွေနဲ့ကိုချစ်လဲနော်အားလုံးအတွက်ချက်တုတ်ပြင်းစင်နေရတော့မမကိုဂက်ယူတက်ဆက်သူစုဆောက်ရှောက်ရတာတာဝန်မတ်သေးပေဘူးအမမီးပိုင်နဲ့ကိုကြီးနော်တို့ကမမရဲ့လုံးနဲ့မှာကူညီကြတဲ့အညာကြီးပဲမဟုတ်ဘူးလား ကဲကျွန်တော်လဲစာလာပြီကွယ်ကုချေကျွန်တော်တို့ဖို့လဲထမင်းတပတ်ကန်ပြင်ဆင်ပေးပါဦးဗျ ရပါတယ်ခိတပဲစောင်းတိုင်ပေးပါတမီကလေးများလည်းတက်ခါတဲ့တုံးဆောင်ကြမလားဟုတ်ပြီခဏကလေးပဲဆောင်ခဏကလေး ခုနကစကားအစကြားရပါရဲ့မမပိုက်ကရဲရွာစာတီကိုပြန်လို့တယ်ထင်ပါပြန်လို့ခဲ့လေလည်းမတားတာပေဘူးသို့တော့အတိုင်ငယ်ဆိုင်ပါအောင်ဒီကြိုက်ခမီရွာကလေးမှာတာသနာအခြေပြုတည်တတ်မှုရှိမှသွားပါဗျာအခုလိုအင်းနဲ့အားနဲ့မမတို့ကိုကူညီမှတာသနာကအလင်းမြန်တိုးတက်မှာမဟုတ်ပေဘူးလားကွယ် ဒါဟာနဲ့ငါမောင်ကဘယ်နေ့ကပြန်လာခဲ့တာတော့ ကန္နာစိတ်ကဗျမမရေးတဲ့ဆရာတွက်စာတွားပြီးပို့ပေးတာဗျလုံခြုံရေးတာဝန်ယူတဲ့အင်္ဂလိပ်စစ်ဗိုလ်ကတဆင့်လူကြုံစာချောစာတွားပို့ပေးပြီးပြန်လာတာ ဆရာစီကိုမမကစာတော့တော်တော်ရေးရနော် ။အော်ကိုချင်းမစာပြောပါပဲကိုရင်တော့ဒီစာရွက်ကလေးနဲ့သာတဦးနဲ့တူဆက်သွယ်နေရတာဟာကို တဟာနဲ့မမကိုမမင်ပါလားအိမ်နဲ့မှာပဲရှိနေတယ်လား မရှိဘူးဗျရွာထဲမှာရှောက်ကြည့်နေတယ်အိမ်သစ်ကလေးတစ်လုံးဆောက်ဖို့နေရာရှာနေလေရဲ့ အိမ်သစ်တစ်လုံးဆောက်မယ်ဟုတ်လားမောင်ရင် တစ်လုံးအောင်ဆောက်ပြီးပြီဆရာပြန်လာရင်သူတို့မိသားစုတည်တတ်နေဖို့တဲ့အခုနောက်တစ်လုံးကကိုရင်တော်နဲ့မိပိုက်တို့အတွက်တဲ့ ဟိုးမမကအားနဲ့ပင်မလာတဲ့အထင်းမှာအနားမြူပဲလှုပ်ဆောင်နေသေးပါလားရီမန်းချက်ကလည်းများလာပါပြီ ရွာဒီဥဒ္ဒကလည်းမကောင်းလှပြီဘူးပြောရင်းဆိုရင်မိုးတွေညှို့လာတယ်တော်ကြမမမိုးမိသွားအောင်မယ်ငါတို့လိုက်သွားကြအောင်မိပိုက် ဟုတ်ပါရှင်ဒါဟာနဲ့ဘယ်ဘက်ကိုသွားတာလဲမောင်ရင် တောင်ဘက်ကသင်္ကန်းမင်းကြီးတွေရှိတဲ့နေရာမှာပင်လယ်ကိုလမ်းပြီးမျောကြည့်နိုင်တဲ့နေရာအဲ့ဒီမှာရှိနိုင်တယ်။အော်ရှိပါလိမ့်မယ်။မိုးမရွာခင်မမကိုပြန်ပြီးခေါ်လာခဲ့ကြပါ။ ကြပြီဝိညာဉ်မျိုးစေ့ကျဖို့သူထွက်သွားတာမြေရီတော့ရဲ့စွန်စားဆုံးလုံးဝန်သူပြန်မရောက်တာရလာမြစွာနဲ့မြစ်တွေကြညောင်းခဲ့ချစ်တဲ့သူရောက်တဲ့ကြားရောက်တဲ့Don't relay ခက်ခဲတဲ့ခီလမ်းမှာရွှေလန်းစွာအမောမပြေခင်မှာသခင်ဖျားရဲ့ကျေးဇူးတော်ရဲ့အတွက်ကနေလာမရွေးနိုင်ပါတော်ဝင်တောင်ထွက်ခဲ့ဝမ်းမြောက်ဝေရတဲ့တင်ကောင်းTwist
ရှင်သောချစ်မြတ်တာပေါက်ဖွာလာခရစ်တော်ကိုမသိမောင်မိုက်တင်ညာပဲနေလူသားတွေတေချင်မအသက်ရှင်ဖို့အမားရမှန်ဖြစ်ဖို့စူးမွေရမွေတော့ကင်းတော့မှာပြရှင်နိုင်ငံတော်တွေလူရှိကောင်းလူရှိကောင်းနိုင်ငံတော်တွေဆိုတဲ့ပေးချင်သူလူရှိကောင်းလူရှိကောင်းတတိယနဲ့မောင်ရဲ့ကျမကတိရှိတဲ့အတိုင်းသင်္ကန်းပင်အောက်မှာစောင့်မျှော်တန်းတရင်းနဲ့စာရေးရပြန်ပြီမောင်ဒီတစ်ခါသတင်းစကားအစ်စ်ကစိတ်နစ်စရာဖြစ်နေအားနာပါရဲ့မောင်ရဲ့တနာစရာကောင်းလာတဲ့ကျမတို့ရဲ့သမီးကလေးမာရီယာဟာနေ့စဉ်ပဲဖျားပါတယ်တခါတည်းပြန်ကောင်းလာမယ်လို့မျှော်လင့်ရပေမဲ့အခြေအနေကပြန်ဆိုးသွားပါပြီကျမကပပပဲမှာလေလို့မေးတဲ့အခါသူကလေးကပင်လယ်ဘက်ကိုပဲအမြဲလက်ညှိုးထိုးပြပါလေဖျားသခင်မောင်ကိုကွဲကာဆောက်မှလေကောင်းကြီးပေးပြီးကျမတို့ရဲ့အိမ်အသစ်ကလေးစီကိုဘေးမတီရမခပြန်ရောက်နိုင်ပါစေလို့ဆုတောင်းပေးနေပါတယ်သင်ရဲ့ချစ်လာစွာသော1826ခုနှစ်စက်တင်ဘာလ14ရက်အန်ကိုလည်းမောင်တတိရနေပါလေအကြခင်မှာငါတို့ပြန်ပြီးစုံတွေ့ရအောင်ပါဘုရားသခင်အခွင့်ပေးဦးမှာပါသမီးလေးကိုပြုစုရတာလည်းပင်ပန်းကိုခံအားလည်းနည်းနေတဲ့အချိန်မှာကြောက်ယောဂဝမ်းကိုက်ပိုးယောဂဥယောင်ငန်းဖြားစတဲ့ယောဂဗျာတွေကလည်းနှိမ့်ဆက်နေတော့မမရဲ့မကြည့်ရနိုင်အောင်ပါပဲလားမမဆေးတောက်လိုက်ပါအောင်ဆရာကြီးကလည်းပြန်လာဖို့ကြားလိုက်တာငါတေးရမှာကိုမကြောက်ပါဘူးဖခင်သခင်ရဲ့အလိုတော်ကိုဝန်ခံပါတယ်ဆရာကြီးကိုပြောပြလိုက်ပါငါစာမရေးနိုင်တော့ဘူးဆရာကြီးကိုနှုတ်ဆက်ပေးပါဒီအိမ်ကြီးနဲ့ဖြစ်စည်းတွေကိုသူပြန်လာတဲ့အထိထိမ့်သိမ်းဆောင်ရှောက်ပေးကြပါ
စိတ်ရကြီးလက်လိုက်ခဲ့ပြီနော်ဟိုအလန်နောက်ကျလာကြလားစိတ်ရကြီးရဲ့မမကတော့လွတ်သွားနေပြီအလကောင်းတော့လေအခါနောင်ခဲ့ပြီပဲအလိုလိုကိုဝင့်ခံရတော့မှာပေါ့လာကောင်းတော့လေခါနောင်ခဲ့ပြီပေါ့အလိုတော်ကိုဝင့်ခံရတော့မှာပေါ့သူလဲလောင်းရတင်ငန်းမရိတ်ကိုငါ့ကိုခေါ်တော့ပါတော့ကွာဆလေးနဲ့တီတီသာကိုတွေ့ဖက်ခဲ့ရပါလားဆရာကတော်မမအတွက်ဆရာတို့ရေးစားခဲ့တဲ့သချင်းကလေးနဲ့နှုတ်ဆက်ကြပါလေဗျာဂုဏ်တော်ချီးမွမ်းပါရစေနော်မင်းတို့အမေကောင်းကင်နိုင်ငံကိုပြန်သွားပြီမင်းတို့ကဘာသချင်းနဲ့နှုတ်ဆက်ချင်ရတာလဲဘာသချင်းများလဲကွယ်ဆရာကြီးရဲ့သချင်းပါပဲဗျာအော်ဟုတ်ပါပြီကွာအန်ကိုငါတယောက်တည်းလမ်းမောတတ်နှမျိုးလာတာမဟုတ်ပါခလားအခြားသောသူ့သားသမီးများလဲငါနဲ့ကြေကွဲမဆုံးရှိနေတာပဲကဲချီးမွမ်းပါဂုဏ်တော်ချီးမွမ်းပါမောင်လျှောလူကောင်းငင်စကြဝဠာနေကြီးပင်လယ်ခတ်သိမ်းကိုဖန်ဆင်းတော်မူသောဖျားသခင်ကျွန်ုပ်တို့ချစ်တော်မမကိုရုပ်သိမ်းခဲ့ပြီဖြစ်၍ခြေကွဲလျက်အလိုတော်ကိုဝန်ခံပါ၏ရွှေပြည်တော်မှာဘုံဝင်စားခဲ့ပြီဖြစ်သောမမကိုတတိယလျက်ပထနာပြုပါသည်ကျွန်ုပ်တို့ကြိတ်ခမီသာသနာမြမပြည်အတွက်ဘဟုဌာနကိုအသုံးပြုတော်မူပါအထူးသဖြင့်ဆရာကြီးကိုခွန်အားပေးပါနှစ်သိချင်းစုကျေးဇူးနှင့်ပတ်စည်းပေးပါဟုလေးမြတ်စွာနာမတော်မြတ်မှာယူတည်စွာပထနာပြုကြပါ၏အာမင်ပြန်တွေ့ရအောင်ပါစောင့်မျှော်ပေးပါတင်ငန်းပင်အောင်မှာမဟုတ်တဲ့ကောင်းကင်ရွှေပြည်ပလဲတကားဝါကနေစောင့်မျှော်ပေးပါတနာစရာကောင်းလိုက်တာမောင်ရဲ့ဒီဇလန်ကိုစွတ်ထားကြားရတာအရန်ကိုဝမ်းနဲ့ကြေကွဲရတယ်လို့တင်ငန်းစာလည်းရမိပါရဲ့ဘလို့တင်ငန်းစာမျိုးလဲစွတ်ထားအော်
မျိုးစစ်ကျဲတဲ့သူတွေရဲ့မျက်ရည်ကြောင်းပါမှာမျက်ရည်ကျပြီးတော့မျိုးစစ်ကျဲရန်ထွက်သွားတဲ့သူတွေကရှင်လန်းစွာကောက်လိုက်များကိုစာယူခဲ့ကြရတာပါ နှစ်နေရာပြေလွန်သွားတဲ့အခါမှာတော့တခါကဆရာကြီးယူဒတန်နဲ့မမအန်ရဲ့ကျေးပတ်ခဲ့တဲ့သာသနာမျိုးတွေဟာအပင်ပေါက်ပြီးအပီးပွင့်နဲ့ဖြစ်မြောက်ခဲ့ပြီလေအခုဆိုရင်သာသနာပခုံးပြောင်းတောင်ကမောင်တို့စီကိုရောက်လာခဲ့ပြီပဲဆရာကြီးယူဒတန်ရဲ့ခြေရာကိုနင်းရမယ့်မောင်တို့မမယူဒတန်ရဲ့ခြေရာကိုနင်းရမယ့်စုထားလို့ရဲ့အလှည့်ပဲမဟုတ်ဘူးလား တကယ်တော့စွတ်ထားလဲအဲ့လိုဖြစ်ချင်တာပါဆရာကြီးတို့လိုပဲသာသနာသူရဲ့ကောင်ခရစ်တော်ရဲ့စစ်သားတမန်တရားရဲ့ဘက်တော်သားမျိုးကျဲတဲ့သူကိုမှလက်တွဲပေါ်ဖြစ်ချင်ခဲ့ပါတယ်ကိုရိုင်းကလည်းမမယူရတန်လိုတရေကောင်တစ်ယောက်ကိုထောက်မှပေးချင်တာမမယူရတန်လိုမိန်းမတစ်ယောက်ဖြစ်ဖို့ကတော့ကျမရဲ့အိမ်မက်ပါမောင် မောင်တိတ်လောဘကြီးနေလားမသိဘူးစစ်ထားဆရာကြီးမှာပါရမီဖြည့်ဘက်3ယောက်တောင်ဘုရားသခင်ကပြင်ဆင်ပေးခဲ့တယ်ဆိုတော့ ဟမ်မောင်ကပါလေမောင်ကရောဆရာကတော့3ယောက်လိုချင်လို့လား ဟာဟုတ်တာမောင်ကအဲ့ဒီဆရာကတော့3ယောက်စလုံးရဲ့အရေးအသွေးတွေစုထားမှရှိနေပြီသားဆိုတာကိုသိနေတယ်3ယောက်မလို့ဘူးစုထားတစ်ယောက်နဲ့ဆိုလုံလောက်ပါပြီ မောင်ကဖျားအသုံးပြုတဲ့အောင်မြင်တဲ့တရားဟောဆရာဖြစ်မှသိကြတယ်တိတ်အပြောကောင်းတာပဲ မဟုတ်ရပါဘူးကွယ်တရားဟောဆရာအောင်မြင်နေဆိုတာကဘုရားသခင်အတုံးပြုမှာပါဇနီးကောင်းဆိုတာကလည်းဘုရားသခင်ပေးမှရတာပါစုထားကိုရလို့မောင်တကယ်ပဲဘုရားသခင်ကိုကျေးဇူးတင်မိတယ်သိလားလှိုက်လိုက်လဲလဲကျေးဇူးတင်မိတယ် အကိုရေမမပါလိမ့်ဟောတွေ့ပြီအမလေးကိုရေ ဘာဖြစ်လာလဲညီမလေးရဲ့ ဘာဖြစ်ရမှာလဲညီမလေးကိုအိမ်မှာထားခဲ့ပြီးအကိုတို့ကဒီမှာလာပြီးတာယာကြည်နူးနေကြတာဖြစ်မတင်ပါဘူးဒါပေမဲ့တိတ်ကြလွန်းတော့ညီမလေးမှာပြဿနာဖြစ်ရပြီ ဘာဖြစ်လို့လဲကျင်နာဘာဖြစ်လို့လဲ ဘာဖြစ်ရမှာလဲအိမ်ထဲကိုချစ်သူဝင်လာတယ်လေချစ်သူကသူ့ကိုယ်သူမိတ်ဆက်ပြီးစကားတွေရှောက်ပြောပြီးတော့ဘာညာ ဖယားသခင်ညီမလေးချစ်သူနဲ့တွေ့ပြီးဘာညာတောင်ပြောဆိုလောက်ကန်ရတယ်ဟုတ်လားရောက်တာဖြစ်တရက်ပဲရှိသေးတာလေမြန်လိုက်တာအဲ့ဒါကိုတော့ကိုမကြိုက်ဘူးမလောက်ရဘူးမသင့်တော်ဘူးအဖေးမျက်နှာအမေမျက်နှာအကိုမျက်နှာအားလုံးကိုတရက်ထဲနဲ့စီတန်းပြီးအိုးမဲတုတ်လိုက်တာပဲ ရန်ကုန်သူများတကယ်ရဲရတယ်မင်းချစ်သူကခင်တဲ့လို့ပါအဲ့တဲ့ကိုလည်းပြုတ်ကျင်ပါရဲ့ဗျဒါနဲ့ဒီကကိုတော်ကဘသူများပါလဲ မင်းကငါညမရဲ့ချစ်သူဆိုတဲ့ကောင်လား အိုးမဟုတ်ရပါဘူးဗျာနာမည်ကချစ်သူတဲ့မွန်လူမျိုးဆိုတော့မင်းထဲပြီးမင်းချစ်သူလို့ခေါ်ကြတာပါရန်ကုန်သူရဲ့ချစ်သူတော့မဟုတ်ပါဘူးနောက်တော့မသိဘူးပေါ့ဟဲ့ခုပြောတာ ဟဲ့ချစ်သူဘလို့စကားတွေပြောနေရလဲငရဲကြီးတော့မှာပဲဒါဓမ္မဆရာဟဲ့အဲ့ဒါသူ့ညမလေးနင်ကမိန်းကလေးတယောက်တည်းရှိနေတာကိုဘာသွားလုပ်ခဲ့တာလဲ ယောငါကဘာမှမလုပ်ပါဘူးခါနင်းသွားလေတာနင်းပြန်လာလို့သတင်းကြလို့ငါပုံမြန်ဘာလက်ဆောင်ပါတယ်လဲမေးကြည့်မလို့ဟေးနင်းမတွေ့ပဲရန်ကုန်သူချောလေးနဲ့တွေ့တော့မိတ်ဆက်တာပါဟာဘာမှမလုပ်ပါဘူးသူကသာကြောက်ပြီးထွက်ပြေးသွားတာကြည့်ရတာနေ့တငယ်ချင်းကအသေးငယ်တွေထင်ပါရဲ့ကြောက်တက်လိုက်တာငါကပဲရုပ်ဆိုးနေလို့လားမဖြစ်နိုင်ပါဘူးသူတို့ရန်ကုန်က rapper တွေကငါထက်တောင်ရုပ်ဆိုးသေးတယ် ဟုတ်ပါပြီနင်ကတော့လေပြောလို့ကိုမနိုင်ဘူးမိတ်ဆက်ပေးရအောင်မယ်ဒါကကိုသစ္စာတဲ့ငါချစ်သူပေါ့ ဟေးဟုတ်လားမင်းချစ်သူမဟုတ်ပဲငါချစ်သူဆိုတော့ကောင်းရောကွာလောကကြီးကတကယ်ကောင်းတယ်ကြိုက်ခမီကန်ဆက်မှာချစ်သူနှစ်ယောက်နဲ့တွေ့ပူသွားတာပေါ့ အကောင်းပြောတာနော်နင်နောက်နေမိတ်ဆက်ပေးတော့ ဓမ္မဆရာတော်လောင်းကအတော့ကိုစွာတီးလန့်တာပဲနင့်တွေးခေါ်တွေကိုဟိုးကြောက်လုံးကြတယ်ပစ်ချလိုက်ကက်ပီပင်ကြီးကဆွဲစားသွားလိုက်နေမိတ်ဆက်မပေးလဲရရန်ကုန်သူနဲ့ငါနဲ့ကစကားပြောပြီးသားတိကြပြီးပြီခင်းမဝဲလို့တော့တယ်ဒီကြိုက်ခမီမှာပြစာတနေရငါခေါ်သွားမယ်လာကောင်းပါလေ ဟဲ့နေပါဦးဘယ်ခေါ်သွားမလို့လဲ နည်းနည်းစိတ်ဝင်စားနေပြီမဟုတ်လားသိကျင် like ခဲ့မမယူရတဲ့အမတ်တရကိုဝိမ့်ပံမော်ဟာအိန္ဒိယ touch မှာလို့မခံရပါပဲအဲ့ဒီမိဖုရားကြီးတဲ့ကြီးမြတ်တဲ့သူရဲကောင်းမတစ်ပါးရဲ့ဖိမှန်ကိုသွားမှာလိုက်မှာလားလိုက်ရင်နေချိန်မရှိဘူးနောက်ကျရင်ခွက်ဆေးရမှာနော် စိတ်ဝင်စားစရာပဲစုထားမောင်တို့လိုက်သွားရင်ကောင်းမယ်ထင်တယ် တွားလေမောင်စိတ်ဝင်စားမှာပါစွတ်ထားတော့တွားကြတာပေါ့
တရတဲ့နေရာလေးပဲဂျာကဘာလဲကူပိတ်မယ်တခုနဲ့တူရယ်နော်ဟုတ်တာဗောဒါကမမအန်ယူရတန်ရဲ့အောက်မေ့ပွဲအမှတ်တရကူပိတ်မယ်လေတဲအောင်ဆရာရဲ့သမီးမှုတော်ဆောင်ရဲ့ညီမကဒီနေရာကိုတော့တေချာပေါက်ရောက်ဖို့တင်တာဗောကျေးဇူးတင်လိုက်တာရှင်ကအပြောဆိုတိတ်အဆင်မပြေပေမဲ့စီဒနာတော့ကောင်းသားပဲအမလေးဒါကရန်ကုန်သူကောင်းမငယ်ချီကျူးစကားပါလားဟေးဟေးကူတော့မြန်မြန်ရနေမှာကိုငါတို့မွန်ပြည်နယ်ကလူတွေကဒူးရင်းသီးလိုပဲပြင်မာရုပ်ဆိုးခြင်းဆိုမယ်လုံသားကတော့ special ဖြူပေဝင်းလက်တောက်ပါပြီရတာတိတ်ရှိတာကြီးကြည့်ပါလားအမလေးရီရတယ်နှလုံးသားကိုများဒူးရင်သီးနဲ့တင်စားရသေးတယ်ဘာမှမဆိုင်တဲ့ဥစ္စာကိုရန်ကုန်သူကောင်းမငယ်တကယ်အားတယ်နော်အဲ့ဒါလို့ပြောတာကမင်းလေးကိုမီးဆန်းစေခြင်းလို့အားဗျကျုံလုံးသားအကောင်းစားကဒူးရင်သီးလိုချိုနေလို့စားကြည့်စမ်းပါတောင်းကြည့်စမ်းပါလို့ပြောမလို့ intro ပေးနေတာတကယ်ရီရတာ intro ပြီးတော့ဘာဆက်လာအောင်မလဲနည်းနည်းတော့စိတ်ဝင်စားလာပြီအားတယ်နော်ကောင်းမငယ်တကယ်အားတယ်လူပြိုစကားပြောနေတာအဲ့ဒါသိလားမင်းလေးကိုသဘောကျလို့တို့ကချစ်ချောင်းပြောမလို့ဟဲ့ဘယ်ကကလေးတွေလဲဒီမှာမပြောတဲ့မပြောအပ်တဲ့စကားတွေလာပြောနေကြပါလားဟောတော်တော်ကိုကဲနေကြတော့တာပဲခေတ်ကာလသားသမီးများရင်လေးပါတယ်ဟာအရေးကောင်းရင်ဒိန်းတောင်းဖြတ်ပြီဒီမှာဦးလေးဒိန်းတောင်းမဟုတ်ဘူးမောင်ရင်ငယ်ငါနာမည်ကအောင်ဘာကြီးအောင်လို့ခေါ်တယ်ဒီနားမှာနေပြီးဒီကူဝိမှန်ကိုစောင့်ရှောက်နေတဲ့သူပဲငါမြစ်တရက်ခံပါတယ်မောင်ရင်ငယ်မောင်ရင်တို့ဒီနေရာမှာတော့ပေါက်လွတ်ပဲစားစကားများမပြောပါနဲ့အပျော်သဘောနဲ့ပဲလာပြီးချစ်တင်းနှော့ရမယ်အထာနာလည်းမဟုတ်ဘူးဒီနေရာမှာလဲလျောင်းပြီးခရစ်တော်မှာအိပ်ပျော်ခဲ့တဲ့သူရဲ့တမိုင်းတစကူသာမင်းတို့သိခဲ့မယ်ဆိုရင်ဒီကူပိတ်မန်ကမမယူရတန်ရဲ့ကူပိတ်မန်ဆိုဟုတ်လားပါကြီးအောင်ဒါပေါ့ခရစ်တော်အတွက်စွန့်စားဝတ်နဲ့သူရဲကောင်းမကြီးငါတို့သာသနာရဲ့မိခင်ကြီးအေကန်စင်စစ်ဖြစ်ခဲ့တဲ့သူပါမြန်မာပြည်မှာခရစ်ယာန်သာသနာမျိုးစေ့ကိုကျဲနိုင်ဖို့ရန်အတွက်ဟိုးအမေရိကန်ပြည်ကနေတက်ဆွတ်ဆံပြားလာခဲ့တဲ့သူပါသာသနာမျိုးစေ့ကိုကျဲရင်ခင်တွေ့ရတဲ့ခင်မောကရန်တဘူစာချုပ်အတွက်အထက်အညာကိုစမ်းတဲ့ပြန်လာမဲ့ရက်မတိုင်ခင်သူမကပြင်းလှတဲ့အဖျားဝေဒနာပင်မတဲ့ဒဏ်သားသမီးများပျက်စီးပြီးနာကျင်တဲ့နှလုံးသားနဲ့လောကကြီးကိုဆွန့်ခွာခဲ့ရတဲ့သူပါခင်မွန်းတဲ့တော့မှအနာမှမရှိခဲ့ပဲနှုတ်ဆက်ခွင့်တော့မရခဲ့ပဲလွန်သွားခဲ့ရတဲ့သူပါမြန်မာပြည်မှာပထမဆုံးဓမ္မစာပေရေးသားပုံနှိပ်ဖြန့်ဝေခဲ့တဲ့သူစာသင်ကျောင်းများစတင်တည်ထောင်ပေးခဲ့တဲ့သူလေးစားအပ်တဲ့မိခင်ကြီးပါကွာအဲဒါကြောင့်ဒီဂူဘိမန်ဟာအင်မတန်ယူတီမြတ်နူးတန်ဖိုးထားဖို့ကောင်းတဲ့နေရာတစ်ခုပါဟုတ်ကဲ့ရှင်ဘာကြီးအောင်ပြောပြလို့ကျေးဇူးတင်ပါတယ်ကျမတို့ကမသိခဲ့လို့ရီမောမောနောက်ပြောင်ပြောမိကြတာကိုခွင့်လွှတ်ပေးပါရှင်လူငယ်တစ်ပါးကနောက်ပြောင်ကြတာချစ်မှုရေးရကြိုးပမ်းကြတာဓမ္မတာတရားမှုဘာကြီးအောင်နားလည်ပေးနိုင်ပါလေကွယ်ဒါကလည်းမသိလို့ပဲလေတို့ပေမဲ့တခုတော့ပြောချင်တယ်ဟုတ်ကဲ့ရှင်ပြောပါပါကြီးအောင်မမအန်ယူရတန်ရဲ့ဂူဘိမှန်ကိုရောက်လာခဲ့ရင်ဒီတိုင်းပြန်မသွားပါနဲ့တင်းရန်စားတစ်ခုတော့ယူသွားရမှာပေါ့အင်မတန်ရဲဝန်ပြီးခင်မောနဲ့သာသနာကိုကောင်းစွာပြုစုဆောင်ရှောက်ခဲ့တဲ့ခရစ်တော်ရဲ့သူရဲကောင်းတီလာနဲ့ပြည့်စုံတဲ့မိမရဲ့ဂူဘိမှန်ကိုတွေ့ခဲ့ရတာမို့အဲ့ဒီစိတ်ဓာတ်အဲ့ဒီနှလုံးသားအဲ့ဒီတက်တီတွေကိုလည်းမိတ်တူပွားပြီးတဲဆောင်သွားစေချင်တာပဲဒါဆိုရင်သမီးကလေးများကဖယားသခင်ရှေ့မှာမမအန်နီတို့မျက်နှာရတဲ့သူတေချာပေါက်ဖြစ်လာပါလိမ့်မယ်ကျေးဇူးတင်ပါတယ်ဘာကြီးအောင်ကျေးဇူးပါပဲနော်ဟုတ်ပါပြီကောင်းပါပြီသမီးတို့ဘာကြီးပြန်လာအောင်မယ်ကွယ်မင်းတို့ဆက်ပြီးစကားပြောချင်သေးရင်ပြောနေကြပေါ့စိတ်ဝင်စားစရာဇက်လန်းမဲနော်ကိုမင်းချစ်သူနာမည်ခေါ်ရတာရှင်နေချစ်သူလိုပဲရင်းနှီးနှီးခေါ်ပါကျွန်တော်ခွင့်ပြုပါတဲ့အကျဉ်းသားအမလီနစ်နာနေပါအောင်မယ်တော်တော်ကိုအုံနောက်ကြီးတဲ့မိဘများကမွေးထားတဲ့သားပဲလေးစားပါတယ်ရှစ်မိဘတွေကိုပြောတာပါတကယ်ပါပဲသားနာမည်ကိုပေးမပေးတတ်ပါပဲမင်းချစ်သူတဲ့ဟုတ်ပါတယ်မင်းချစ်သူအစ်စ်ပါပဲတော်ပြီစကားဆက်ပြောလို့မဖြစ်တော့ဘူးပြန်တော့မယ်
မမယူရတန်တို့ရဲ့ဇက်လန်းကိုဆက်ပြီးပြောပြပါအောင်ပါကြီးအောင်ဒီမမအန်အပြင်ဆရာယူရတန်မှာတခြားဇနီးတွေလည်းရှိသေးတယ်မဟုတ်လားစိတ်ဝင်စားစရာဇက်လန်းမှုဆက်ပြီးပြောပြခဲ့ပါအောင်ပါကြီးအောင်အေးလေငယ်သူများကသိကျင်တယ်ဆိုရင်တော့ဆက်ပြီးပြောပြရတာပေါ့ကဲထိုင်ညဟုတ်ကဲ့ခင်ဗျဘာကြီးအောင်တူတူနဲ့လူရင်းမဲ့ပြောပါနော်ဒီတစ်ခန်းပြီးရင်နောက်တစ်ခန်းမှာကျင်နာနဲ့ကျွန်တော်နှစ်ပါးသွားစရာရှိသေးတယ်ဗျအေးပါကွယ်ဘာကြီးအောင်တူတူရှင်းရှင်းနဲ့လူရင်းကိုပဲပြောပါမယ်ဒါနဲ့မင်းချစ်သူမော်လမြိုင်ကပထမနေချင်းအတင်းတော်ကိုရောက်ဖူးတယ်မဟုတ်လားရောက်ဖူးတာပေါ့ဗျာအဲ့ဒါကဆရာယူရတန်တီထောင်ခဲ့တဲ့အတင်းတော်ကြီးမဟုတ်လားဘာကြီးကဟုတ်ပါတယ်ကြိုက်ခမီမာနေတုန်းကာလဆရာယူရတန်ရဲ့သမီးလေးမာရီယာဇနီးတဲ့အင်းတို့ဆုံသွားခဲ့ပါတယ်အထီးကျန်ခဲ့တဲ့ဆရာဟာတော်တော်ပင်ပန်းခက်ခဲတဲ့နေ့ရက်များကိုဖျက်ဆီးခဲ့ရတာပေါ့သူ့အနေနဲ့ရန်ကုန်စာချုပ်မှာပါဝင်ကူညီပေးလို့ဗြိတိရှအစိုးရကချီးမြှင့်ပေးတဲ့ငွေဒေါ်လာ1000ကိုရောသူ့ကိုယ်ပိုင်ငွေတွေကိုပါသာသနာကိုပေးလှူလိုက်တယ်သူလာစားကိုလည်းလေးပုံတစ်ပုံလျှော့ယူခဲ့တယ်တကယ်တော့လောကမှာငွေကြီးနဲ့ဂုဏ်သရေတွေဟာဘာမှမလိုအပ်မှန်းသူသိရှိခံစားလိုက်ရပါတယ်အော်ပင်မလိုက်တာနော်အဲ့ဒီချိန်မှာအရန်ကြည်ကွဲမှာပဲဒါပေါ်ဆရာကသူရခဲ့တဲ့ဒေါက်တာဘွဲ့ကိုလည်းပြန်အပ်လိုက်တယ်ကျွန်တော်ကဒေါက်တာလို့မခေါ်ပါနဲ့ဓမ္မပါကူလို့လည်းမခေါ်ပါနဲ့ယူရတန်လို့ပဲခေါ်ပါဆိုပြီးအမေရိကန်နှစ်ချင်းမဂ္ဂဇင်းမှာရေးခဲ့ပါတယ်လူတချို့ကတော့ဆရာယူရတန်ကိုနားမလည်နိုင်ကြတော့ဘူးသူ့ကိုဝိညာဉ်ရေးရတာ၍နဲ့ဆိုင်အောင်တိဆောက်ပေးခဲ့ပါတယ်သူမော်လမြိုင်ကိုပြောင်းရွှေ့လာခဲ့ပြီးမှပေါ့1829ခုနှစ်မှာဆရာယူရတန်ကဒီပထမနှစ်ချင်းအသင်းတော်ကိုတည်ထောင်ခဲ့ပါတယ်။နှစ်ကြာပြီး1829ခုနှစ်မှာဆရာယူရတန်ကဟိုးမှာရှိတဲ့အီဗာနီဇာအင်္ဂလိပ်အသင်းတော်ကိုစတင်တည်ထောင်ခဲ့ပါတယ်။အဲဒီနောက်မှာပြည်ရန်ကုန်တို့ကိုခီးထွက်ပြီးဧဝံဂေလိတရားဟောပါတယ်။ဝေစာဝေပါတယ်။1834ခုနှစ်မှာတော့ဓမ္မကျမ်းစာတအုပ်လုံးဘာသာပြန်ဆိုပြည်စည်းခဲ့ပါတယ်အဲ့ဒီနေ့မှာဆရာယူရတန်တိတ်ပြောခဲ့တယ်လို့တိတ်လက်စိတ်ညစ်ရမှာပဲလို့ကျုပ်တော်တွေးမိတယ်ဘလူများလဲရှင်စဉ်းစားကြည့်တာပါအဲ့ဒီအချိန်မှာသူနဲ့အတူပျော်ရွှင်ဖို့ချစ်သူပါရမီဖြည့်ပဲဇနီးတဲ့အင်းကမရှိတော့ဘူးလေယောက်ျားတစ်ယောက်အောင်မြင်တဲ့အခါမိန်းမတစ်ယောက်ကဝမ်းသာပေးဂုဏ်ပြုပေးမှပြေဝစုံလင်မှာပေါ့မမအန်လွန်သွားတာ8နှစ်ရှိပြီဘယ်လို့မှမပြေဝတော့ဘူးဒါပေမဲ့ဖျားသခင်ကဆရာယူရတန်အတွက်ပြင်ဆင်ပေးပါတယ်သူလိုပဲမြန်မာပြည်ကိုလာပြီးကရင်လူမျိုးများကိုအာယုံစိုက်သာသနာပြုခဲ့တဲ့သာသနာကိုကြိုးစားလှုပ်ဆောင်ရင်းဘုမန်းဟာကွယ်လွန်ခဲ့ပါတယ်ကျန်ရည်သူဇနီးဖြစ်တဲ့စာရာဘုမန်းကမုတ်ဆိုးမဘဝနဲ့နေရင်ဒေတာကိုမပြန်ပဲဇွဲနဲ့တင်းပြီးအမှုတော်စပါးကင်းမှာကြိုးစားရည်သိမ်းနေခဲ့တဲ့သူပါသူခင်ပွန်ဆုံးသွားတော့ကဆရာယူရတန်ကအားပေးနှစ်သိမ့်တဲ့စာရေးပေးခဲ့ဘူးတယ်လေသူတို့ဟာတယောက်နဲ့တယောက်တိတ်ပြီးရင်းနှီးကြခင်မင်ကြလေးစားကြတယ်အခုဆရာယူရတန်ရဲ့လုပ်ငန်းကြီးအောင်မြင်သွားတဲ့အခါစာရာဘူမန်ဟာကွန်ပျူတာစကားရေးထားတဲ့စာရဆောင်ချက်ချင်းလှမ်းပို့လိုက်တယ်အော်ဒီလိုကိုကြံရစ်ခဲ့တဲ့တစ်ဖက်စီတော့လက်ဝါးနှစ်ဖက်ကိုအတူရှင်တွဲဖို့ဖျားသခင်အလိုတော်ရှိတာပဲစာကလေးကဒီလိုပါ1834ခုနှစ်ဖေဖော်ဝါရီလ18ရက်ကျမချစ်ခင်လေးစားရပါတော့အကိုတမချန်းစာအားမြန်မာဘာသာသို့ပြန်ဆိုခြင်းသည်လူထောင်ပေါင်းများစွာကဝမ်းမြောက်စွာကြိုးစိုးမျှော်လင့်ထားသည့်အရာမွေးဖွားလာခြင်းမရှိသေးသည့်လူထောင်ပေါင်းများစွာ၏ကျေးဇူးတော်ချီးမွမ်းရာအဖြစ်ထာဝရရှိနေပါတော့မည်လွန်ခဲ့သည့်၄နှစ်ကလေးကမြန်မာဘာသာဖြင့်ရေးထားသည့်တမချန်းစာအားကျမနေ့တိုင်းအာယုံစိုက်၍ဖတ်ရှုခဲ့ပါသည်ကျမဖတ်ရှုလေ့လာလေလေဘာသာပြန်ကိုပို၍ခြေနဲ့ဝမ်းမြောက်ရလေလေဖြစ်ပါသည်ယုံကြည်ချက်ဆိုင်ရာကျမ်းချက်များသည်အရှိန်တကိုးပါလျက်ရှိပြီးရှင်းလင်း၍နားလည်လွယ်ပါသည်အကိုဤရှင်းလင်းစွာဘာသာပြန်ဆိုနိုင်သောအရေးချင်းကိုကျ
မမချီးမွမ်းတတ်တော့ပါချီးကျူးရန်ကျမ၌စကလုံးမလုံလောက်တော့ပါကိုရောဤနောက်ဆုံးနေ့ရက်များဆိုင်ရာကျမ်းပိုက်များကိုဖတ်ရှုရသောအခါကျမမျက်ရည်ကျရအောင်စိတ်ထိခိုက်၍ဆက်လက်မဖတ်နိုင်တော့ပါကျမလိုပဲတဝဲသားလူကြီးတူလဲစိတ်နှလုံးတို့ထိခံစားရတာကိုတွေ့ရပါတယ်အဲ့ဒီကျမ်းပိုက်ကိုဖတ်ပြီးတာနဲ့ချက်ချင်းပဲဒူးထောက်ကဆုတောင်းတာတွေ့ရပါတယ်ဖျားသခင်ကဒီကျမ်းစာကိုမှုချမသွေအသုံးပြုမှာဖြစ်တယ်လို့ယုံကြည်မိပါပြီရှင်သင်ဤချစ်လာစွာသောဆာရာ H. Boardmanဟာတကယ်အနှစ်သာရပဲအရင်ကဆရာယူရတဲ့နောက်အိမ်တောင်ပြူတာကိုကျမစိတ်ထဲတစ်မျိုးကြီးခံစားရတယ်ယူယူတတပြောရရင်တော့မြမပြည်ရဲ့သာသနာသူရဲကောင်းမှာအဲ့ဒီအချက်ကဆုထားတို့အတွက်ကတိကအောင်ဖြစ်စေတယ်လို့ဆုထားခံစားရတယ်တချို့တပြဲတော်တွေကြတော့အဲ့ဒီလိုခံစားကြရတယ်ဆရာယူရတဲ့မိမပွေးသူလိုတောင်အမနာပါပြောကြတာတောင်ရှိပါတယ်ဒါပေမဲ့လည်းဇနီးတဲ့လွန်ပြီး8နှစ်ကြာမှတယောက်ကလည်းခင်မောတဲ့ထားခဲ့တဲ့တိုးစုတွေကိုမနိုင်မနှင်းတာဝန်ယူထိန်းကျောင်းနေရတဲ့သူရဲကောင်းမတယောက်ပဲအခုလိုရေးထားခဲ့တဲ့စာကိုကြားရတာအင်မတန်တန့်ရှင်းတဲ့ဆက်ဆံရေးရှိခဲ့တာပဲတူကိုတူလိုအပ်ကြတဲ့အချိန်မှာပေါင်းဖက်ကြတာကတော့ဖျားသခင်ရဲ့အစီအစဉ်ပဲဆိုတာကိုကျွန်မလက်ခံလိုက်ပြီတကယ်တော့ယူရတန်လိုတရားဟောဆရာတယောက်နဲ့ပေါင်းဖက်လိုက်လို့မိမလှတယောက်ဟာဘာရမယ်ထင်တယ်လဲနာကျင်ခြင်းပင်ပန်းခြင်းကြည်ကွဲခြင်းဆင်းရဲခြင်းဆိုတဲ့စုခက်တရဖူများကလွဲပြီးဘာဖြစ်လာမှလဲဒါပေမဲ့ဆာရာဟာငါတို့မော်လမြိုင်မြို့ရဲ့အသင်းတော်ကြီးရဲ့မိခင်ဆာရာဘူမန်ယူရတန်ဟာဒီနေရာမှာစုခက်တရဖူအထက်ထက်ဆောင်းရင်းနဲ့အသင်းတော်ကိုဆက်လက်ပြုစုစောင့်ရှောက်ခဲ့တယ်ဒီမော်လမြိုင်မြို့မှာဆရာနဲ့မမဆာရာတို့အမှုတော်ဆောင်ရွက်ကြမှာပေါ့နော်ဟုတ်ပါတယ်ဆာရာဟာဆရာရဲ့ဒုတိယဇနီးပါရာဇဝင်မှာလည်းမမအန်ရဲ့နောက်မှာနေခဲ့ရတဲ့ဒုတိယလူပါသို့တော့သူ့ရဲ့ပေးဆက်မှုဟာအောင်ပင်လဲကမမအန်ထက်မနှိမ့်ကြခဲ့ပါဘူးမမအန်ကအောင်ပင်လဲရဲ့မိခင်ဆိုရင်မမဆာရာဟာလည်းမော်လမြိုင်ရဲ့မိခင်ပါဒါပေမဲ့မမဆာရာကိုမိထားခဲ့ကြတယ်မမဆာရာဟာမြန်မာနှစ်ချင်းခရစ်ယာန်သမိုင်းမှာမထင်မရှားဝိုးရဝပုံရိပ်သာဖြစ်ပေမဲ့တကယ်တော့မမဆာရာဟာလည်းစုကတရဘူးကိုသခင်ယေရှုခရစ်အတွက်မြန်မာပြည်အတွက်ယူပြီးစောင်းရဲခဲ့တဲ့သူရဲကောင်းတစ်ယောက်ပါမမဆာရာယူရတန်အကြောင်းနည်းနည်းပြောချင်တယ်ပြောပေးရသည်ကွယ်ပြောပါကျွန်တော်တို့နားထောင်နေပါတယ်မော်လမြိုင်ကိုရောက်သွားရင်မော်လမြိုင်မြေကြီးကိုနင်းလိုက်ရင်ငါတို့ပထမဆုံးအလေးပြုရမယ့်သူကမမဆာရာယူရတန်ပဲအဲ့ဒါကိုပြောချင်ခဲ့တာပါဟုတ်ကဲ့ကျွန်မမှတ်ထားပါမယ်မမဆာရာကိုစိတ်နဲ့ညှို့ညင်ခဲ့တာတွေအတွက်တောင်ကျွန်မနောင်တရမိပါတယ်ဘဝမှာပင်ပန်းပြီးအသက်တာမှာအနစ်နာခံခဲ့တဲ့မမဆာရာဟာတစ်ဖက်ကအမှုပညာသမားလည်းဖြစ်ခဲ့တာပေါ့အခုကျုပ်တို့တီဆိုချီးမွမ်းနေတဲ့ဓမ္မသချင်းစာအုပ်ရဲ့အစာအုပ်ဟာမမဆာရာရဲ့ဂန္ဓဝင်မြောက်စက္ကပ်လှုပ်ဆောင်မှုပဲသူမကကလေးများကိုတချင်းတင်ပေးတယ်ဓမ္မတချင်းတွေကိုဗမာလို15ပုတ်ထက်မနည်းဘာသာပြန်ခဲ့တာကြောင့်ကရင်ဓမ္မတချင်းမြန်မာဓမ္မတချင်းစာအုပ်တွေရဲ့မူလပထမဖန်တီးရှင်လမ်းဖောက်တဲ့သူဖြစ်တယ်ဒီနေ့ဂုံတော်ချီးမွမ်းတဲ့သင်းဝင်သူဓမ္မတေးတွေကိုတီးဆိုကြတဲ့တေးတန်ရှင်မှန်သမျှဓမ္မတချင်းဓမ္မတေးတွေကိုလက်ဦးပထမမြန်မာလူနေမှုအတိုင်းဝိုင်းကလက်ခံလာအောင်ကျူပန်လှုပ်ဆောင်ပေးခဲ့တဲ့မမဆာရာဘူမန်ယူရတန်ကိုလုံးဝမမေ့သင့်ပါဘူးဆရာယူရတန်ကတမန်ကျမ်းစာအုပ်ဘာသာပြန်လို့ယေရှုတင်ချီးကျူးခဲ့ရင်မမဆာရာဘူမန်ယူရတန်ကဓမ္မတချင်းစာအုပ်ကိုဘာသာပြန်လို့ယေရှုတင်ချီးကျူးရမှာပဲအောက်မေ့ပြီးသတိရရမှာပဲလေကျေးဇူးတင်လိုက်တာဗကြီးအောင်ရဲ့သမီးတို့ကလေမမဆာရာဘုဒ္မန်ယူဒတန်ရဲ့အကြောင်းကိုအခုမှတည်တည်ချာချာသိရတော့တယ်သိ
တီးဖို့ကောင်းတဲ့ရာဇဝင်တစ်ခုပဲပေါ့မမဆာရာဟာတကယ်ပဲဆွန့်လွတ်စွန်စားနှလုံးသားနဲ့အမှန်ဆက်ကပ်ပြီးသာသနာကိုပြုစုခဲ့တဲ့သူပါသူ့ရဲ့ပုံရိပ်တွေမထင်ရှားပေမဲ့ဒီနည်းအားဖြင့်မမအင်းရဲ့လောင်းရိပ်အောက်မှာရှိနေခဲ့ပေမဲ့တကယ်တော့အင်မတန်မှခရစ်တော်ရဲ့သူ့ရဲ့ကောင်ပြီးသားခဲ့တဲ့သူပါဆရာကြီးနဲ့ရှင်းနှစ်ကြာအောင်ပေါင်းသင်းပြီးနောက်မှာသူ့ကိုဖျားသခင်ရုပ်သိမ်းခဲ့ပါတယ်ဆရာကြီးယူရတဲ့ကတော့တစ်ခါထပ်ပြီးကြေကိုရပြန်တာပေါ့အထက်ထက်ခံစားရတဲ့ချစ်သူနဲ့ခွဲခွာခြင်းဝေဒနာကိုသူတော်တော်တီးခံရမှာပဲမတတလာတဲ့စုံစမ်းစစ်ကြောခြင်းပဲလူတယောက်ဟာဘယ်လောက်ပဲပါရမီထက်သန်ပြီးတော့သူရဲ့ကောင်းကြီးဖြစ်ပါစေအများတကာချီးမွမ်းထောပနာပြုလေစေသူရဲ့တက်တာမှာသူမတူထူးခြားပြီးဇနီး၃ယောက်နဲ့ကောင်းကြီးခံစားရတဲ့သူအင်မတန်ရှားပါပါတယ်ဟုတ်ပါတယ်မမအန်ဟာဘယ်ခင်မှမဆိုအတူမရှိထူးခြားပြောင်မြောက်တဲ့သူတဦးပါဆာရာဟာလည်းထူးချွန်တဲ့ဘာသာစကားကျွမ်းကျင်သူဖြစ်ပြီးမိခင်တယောက်လင်္ကာဆီယာမတယောက်ဘာသာပြန်သူတယောက်တေချာပေါက်ဖြစ်ခဲ့ပါတယ်အခုအခါမှာနှစ်ထပ်ကုံမှုတ်ဆိုးဖို့ဆရာယူဒတန်ကိုမြတ်တာမျှဝေပေးပြီးလက်တွေ့ဘဝတွေကဝတ္ထုတစ်ပုဒ်ကိုနှိကုံချုပ်ပေးဖို့သူမတူတဲ့အရေးသွေးမျိုးကိုပိုင်ဆိုင်တဲ့အမျိုးသမီးတဦးဖျားသခင်အနံပေးပြန်ပါတယ်။အော်ဖျားသခင်ရဲ့အကြံစီတော်နဲ့လှုပ်ဆောင်မှုတွေဟာကွက်တိဖြစ်ပါပြီရဲ့။ဆရာကြီးရဲ့တတိယမြောက်ကျင်နာသူကမမအမ်လီချာဘုတ်လို့အမည်ရပါတယ်။ခရစ်စမတ်နေ့နက်ခင်းတစ်ခုမှာသူတို့နှစ်ယောက်စတင်ပြီးတွေ့ဆုံခဲ့တယ်လို့သမိုင်းမှတ်တမ်းရှိခဲ့ပါတယ်။ American ပြည်ရဲ့တခုတော့ခရစ်စမတ်နေ့နက်ခင်းမှာပေါ့။အဲ့ဒီနောက်မှာတော့သူတို့နှစ်ယောက်ဟာချစ်ချွမ်းဝင်ခဲ့တယ်လို့သိခဲ့ရပါတယ်။ဆရာယူဒတန်နဲ့မမအမ်မလီတို့လက်ထပ်ပြီးတဲ့အခါမြန်မာပြည်ကိုပြန်လာခဲ့ကြပါတယ်။မြန်မာပြည်မှာ၄နှစ်တိတိအတူတကွပေါင်းသင်းနေထိုင်ရင်သာသနာပြုခဲ့ကြပါတယ်။ဆရာယူဒတန်ရဲ့နောက်ဆုံးနှစ်ကာလများမှာမမအမ်မလီဟာအစွမ်းကုန်ပြုစုစောင့်ရှောက်ပေးခဲ့တယ်ဒီဆရာကတော်ကလည်းချီကျူးလေးစားတန်ဖိုးထားမဲ့သူရဲကောင်းပြီပဲအဖိုးကြီးကိုမှမေတ္တာမျှပြီးဘဝကိုပေးဆက်နိုင်ခဲ့တာပဲသူမကအဲ့ဒီ၄နှစ်အတွင်းမှာဆရာယူဒတန်အတွက်ဘာတွေများစွမ်းဆောင်ထောက်မှပေးပါသေးလဲဆရာလေးဆရာယူဒတန်အတွက်ဇနီးကောင်းဖြစ်ခဲ့ပါတယ်ဆရာယူဒတန်ရဲ့ကလေးများအတွက်မိခင်ကောင်းလည်းဖြစ်ပေးခဲ့ပါတယ်ဆရာယူဒတန်အတွက်မျိုးဆက်သစ်ရင်သွေးကိုလည်းမွေးဖွားပေးခဲ့ပြန်ပါတယ်အဲ့ဒီပြင်လွန်သွားခဲ့တဲ့မမဆာရာယူဒတန်ရဲ့ကြံရစ်သောလုပ်ငန်းများကိုလည်းဆောင်ရွက်ပေးခဲ့ပြန်တယ်။ကျမ်းစာသင်တန်းတွေကိုလည်းဖွင့်ပေးခဲ့ပါတယ်။ဆာရာနဲ့အန်တို့ရဲ့အထုပ်ပတ္တိများကိုလည်းရေးသားခဲ့တယ်။ဆရာကြီးရဲ့မှတ်တမ်းတွေစီစဉ်ရေးသားတဲ့အတွက်နှောင်းလူတို့ဟာသာသနာသမိုင်းများအပြင်ဆရာကြီးယူဒတန်နဲ့ဆရာကတော်များရဲ့စက္ကပ်မှုကိုသူ့ကြောင့်မို့လို့အသေးစိတ်ကျွန်တော်တို့သိရှိနိုင်ခဲ့တာပေါ့ဒီလေးနှစ်အတွင်းမှာမမအမ်မလီလုပ်ခဲ့တာတွေကတော်တော်ကိုကြီးကျယ်ခမ်းနားလွန်းလာပါတယ်ဟုတ်တယ်အမ်မလီဟာအမှုပညာအရေးသွေးရှိသူမို့ဒီလိုလုပ်နိုင်တာပေါ့ဖျားသခင်အတွက်သူမရဲ့အရေးချင်းကိုလက်ကုံဖော်ထုတ်အသုံးချခဲ့နိုင်တာလည်းဖြစ်ပါတယ်ဒါဆိုရင်ဆရာယူရတန်ရဲ့လှုပ်ဆောင်ခဲ့သမျှကိုမှတ်တမ်းပြုစုနိုင်ဖို့များဖျားသခင်ကအနိကသုတေသနပညာရှင်တယောက်ကိုနေရာချတာပေးခဲ့တာများလားမသိဘူးနော်ဖြစ်နိုင်တာပေါ့ဖျားသခင်ကအချိန်မှန်လူမှန်နေရာမှန်ကွက်တိကြအောင်ပြင်ဆင်ထားခဲ့တာပဲလို့နားလည်ဖို့ရှိပါတယ်ဆရာယူဒတန်မြန်မာပြည်ကိုလာကားစားကယုံကြည်သူတရားရှိတဲ့မြန်မာတိုင်းရင်းသားအသင်းတော်တစ်ပါးကိုရရင်တော်ပါပြီလို့ရည်မှန်းထားခဲ့ပေမဲ့သူ့ရဲ့အလုတ်တောင်ဝန်ပြီးဆုံးတဲ့အချိန်မမအမ်မလီမှတ်တမ်းတင်ခဲ့တဲ့စရင်အရာအသင်းတော်84ပါးရှိနေခဲ့ပါပြီ။သင်းဝင်သူ9904ဦးရှိနေခဲ့ပါပြီ။သာသနာပြုသူ48ဦးရှိခဲ့ပါပြီ။တရားဟောဆရာအမှုတော်ဆောင်114ဦးရှိခဲ့ပါပြီ။ဘော်ရာကျောင်းနဲ့ကျမ်းစာကျောင်း12လုံးရှိခဲ့ပါပြီ။ဒီကျောင်းတွေမှာပညာသင်နေတဲ့တပြည့်တွေ418ဦးရရှိခဲ့ပါပြီ။
missionary ကျောင်းလို့ခေါ်တဲ့သာသနာပြုစာသင်ကျောင်း44လုံးရှိခဲ့ပါပြီစာသင်သားတွေ909ဦးရှိခဲ့ပါပြီအင်မတန်မှအရှင်ရစာပြုတဲ့သာသနာခရီးကိုစတင်နိုင်မှုဆရာယုဒတန်ရဲ့ဘဝမှာသူနဲ့သူ့ဇနီးအန်ဆာရာတို့အသုံးပြုခဲ့သောပုံနှိပ်စာရွက်စာတမ်းမှာ350အတိအကျပြောရရင်9သန်း9,5180ကျော်ရှိခဲ့တဲ့အဲ့ဒီစီးတွေအားလုံးကိုမမအမ်မလီကပြုစုထားခဲ့တာနည်းနည်းနော်အလုပ်ကြီးလက်ခမညာအခုခေတ်မှာလို့ကွန်ပျူတာကဏ္ဍပေါင်းဆက်နီးပညာဘာမှမရှိပဲခဲတံစာရွက်နဲ့မှတ်တမ်းတင်နိုင်ခဲ့တဲ့မမအမ်မလီပါပဲဗျာကျေးဇူးကြီးမားလှတဲ့မမအမ်မလီပါပဲမြန်မာပြည်မှာ၄နှစ်ပဲနေခဲ့ရပြီမဲ့နှစ်ပေါင်း40အမှုတော်ဆောင်သွားသလိုအောင်မြင်ခဲ့တာပဲလीဒါနဲ့သူမပြန်ခင်ဘာရီသာသနာအတွက်